Mimi ye ne se mo wa ma. Sing na lo e chan zwa. Chanyan ta da. Ne nai bo dwe. Pa lo wa ma ne. Chanyan ta da. Ne bo dwe. Pa ne ne ya. Lo lo ka so ra. Sa wo ne yi ri ne. To ka ri si de. Ta ye. Ta mi ye. So ra lo. Se pu ya re. Che de. Mi ya si de. Er lo. Se pu bi ro ne. Lo ka ji de ma. Se e. ฉันตัวสวาเปปุญณีมะเลลุซอยัสสวาพะยาเยคงโกอายุปิปิรณีเมยัสสวาพะยาเยคงณีเจซุริพะยาสุราเนาะมโหฏาเปรมะมะลุภุสิกเวยามาตองมะก้องมุมะลุภุสุริอะระหันสุริคงโนริ อติญญาณเนี่ยอัจฉริณะไวยสาสรณะเนี่ยปิสุงเนี่ยสุดะคุณโนริพญาคุณโนริโกตะคู่จินตะคู่จินสัญญ์สิ้นซาပြီးတော့နေမယ်ဆိုလို့ရှင်စိတ်ပူလောင်မှုတွေဟာတတင်းကအားဖြင့်အင်းငိမ့်သွားကြမှာဖြစ်တယ်ယသောဘုရားကိုအာယုံပြုနေမယ်တရားကိုအာယုံပြုနေမယ်တန်ခါကုန်ကိုအာယုံပြုနေမယ်ဘုရားတရားတန်ခါလဲမှာစိတ်ကိုနှိမ့်မြုပ်ပြီးနေမယ်ဆိုလို့ရှင် ခန္ဓာကဆောင်စည်းမှုအပြင်စိတ်အေးနှလုံးအေးချမ်းစွာစိတ်အေးလက်အေးအခုလိုဘဝမှာနေမယ်ဆိုလို့ရှင်ဒီဘဝမှာလဲချမ်းချမ်းသာသာဖြစ်လို့ယသောဘုရားရဲ့ဂုံကိုအာယုံပြုနေတဲ့အချိန်မှာတရားဂုံကိုအာယုံပြုနေတဲ့အချိန်မှာတန်ခါဂုံကိုအာယုံပြုနေတဲ့အချိန်မှာဘာဖြစ်လဲလောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးမောဟလည်းမဖြစ်ဘူး ဖျားကုံတရားကုံတန်ခါကုံထဲမှာစိတ်လေးဟာတည်ငြိမ်ပြီးတော့နေသွားခုကိပြောတာလို့ဖျားကုံပရိစိတ်နေမယ်တရားကုံတန်ခါကုံပရိစိတ်နေမယ်ဖျားတရားတန်ခါကိုအာယုံပြုနေခြင်းအဖြစ်စိတ်နှလုံးအေးချမ်းမှုရရှိနိုင်တယ်လို့ဒီလိုဆိုတယ်အကယ်၍ဖျားကုံတရားကုံတန်ခါကုံကိုအာယုံမပြုဘူးဆိုရင်နောက်ထပ်ဘာလိုအပ်ချက်ရှိတော့ တခြားနိဗ္ဗာန်ရှိသေးတယ်ဆိုလို့ရှင်တခြားမစင်းစားနဲ့မနဲ့မိုးလင်းတဲ့အခါမှာငါဘတိလာလေးစောက်တည်ရရောက်တဲ့အခါကျတော့ပြန်စင်းစားဒီနေ့ငါတသိတ္တဝဘယ်တ္တဝမြတ်တတ်မိတယ်လဲမတတ်မိဘူးငါဘတိလာပြည့်စုံနေဆိုကုတိလာလေးကိုတမိုးထားပြီးငါဟာဒီကနေ့ယဟနာပုဂ္ဂိုလ်တွေ နေနီးကားနဲ့ငါအောင်းအောင်းမြင်မြင်နေရပြီဒီကနေ့ဘယ်တတ္တဝါကိုမှငါမတတ်ဘူးအင်မတန်ကောင်းရတဲ့အချက်တစ်ခုကိုငါပြပြီးဝါဝါကြီးချင်းလိုက်ရပြီလို့စိတ်ထဲမှာဝမ်းသာအောင်နှလုံးသွင်းအဲဒီလိုဝမ်းသာနေမယ်ဆိုလို့ရှင်ဂျီနူးတဲ့စိတ်တွေဖြစ်လာမှာထို့တူပဲအဋိဏဒါနသူများပစ္စည်းကိုငါမတရားမယူဘူးသူတော်ဝါသာမယားကိုပြမားတာမရှိဘူး ဘုသူ့ကိုမှအကျင့်အောင်လိန်လီပြောကြတာမရှိဘူးအယက်သေးစားတောက်စားမှုမရှိဘူးငါဒီကနေ့ကျင့်လိုက်ရတဲ့အကျင့်တကယ်ကိုမြတ်နိုးဘွယ်ကောင်းပြီအရိယသူတော်စင်တွေအကျင့်ကိုငါကျင့်ရပြီလို့ကိုတိလာလေးပဲကိုတွေးနေလိုက်အဲ့ဒီတွေးနေခြင်းအပြင်စိတ်ကြည်နူးမှုတစ်ခုရလာအဲ့ဒီရလာတဲ့ကြည်နူးမှုအလွန်တန်ဖိုးရှိတဲ့ကြည်နူးမှုစိတ်အေးချမ်းမှု စိတ်နှလုံးအေးချမ်းပြီးပူလောင်တဲ့ဘဝတခဏလေးမှာตาရေသမီးရေစီးပွားရေဆိုတာလေးကိုခဏမေ့ထားလိုက်ပြီဖျားကုံကိုအာယုံပြုလိုက်မယ်တရားကုံကိုအာယုံပြုလိုက်မယ်တန်ခါကုံကိုအာယုံပြုလိုက်မယ်ငါးပါးတိလကိုစောက်ထိန်တာလေးကိုမကျိုးမပေါ့မပြောက်မကြားတာလေးကိုအာယုံပြုပြီးတော့စိတ်ထဲမှာကြည်နူးလိုက်မယ်ဆိုဒါဟာဒိဋ္ဌဓမ္မဒုက္ခဝိဟာရလက်ရှိဘဝမှာ ချမ်းချမ်းသာသာနေထိုင်ခြင်းလို့ဒီလိုဆိုလို့ဆောင်းစည်းမှုငါးရက်နဲ့ပြည့်စုံပြီးတော့မျက်မှောက်ဘဝမှာစိတ်အေးလက်အေးချမ်းချမ်းသာသာနေထိုင်မှုဟောဒီမျိုးဘုရားကုံကိုအာယုံပြုတယ်တရားကုံကိုအာယုံပြုတယ်တန်ခါကုံကိုအာယုံပြုတယ်ကုသီလကိုစင်ခြင်ပြီးတော့သီလရဲ့တန်ဖိုးကိုစိတ်ထဲမှာမျက်မျက်နှုံးနှုံးထားတယ် နေစဉ်ဘဝမှာနေစဉ်လောက်ကင်ကြည့်မြတ်စွာဘုရားရဲ့အဆုံးအမဆိုတာလက်တွေ့ကျင့်သုံးမှုလိုအပ်တယ်
Agulu dia weri lobi dia nare sura paloa me sura dibu dia nara pshin. Agu miasa via hore yuda ya miasa via ga song zimu ngamiu ne sunga me de namati. Tuka wihara chanyan dada ne tai mu le niu ne pisung ya me. Piagongo ayomiu bi chanda zwan ne me dia gongo ayomiu bi ne me dia tanga gongo ayomiu me ne me. Ngāvādīlāo sēnyēn tōngdā bīrō wāntā pītīpien nēmē sūrē tītūkā vihārā lēyāne pēsōmī sūrē bōkūhā kūkūkū apēngēyē lūpī sūrā sūmśāche chānāyē lū yāsābhyā tītūtāṁ tūmyāgu mēsīyāma lōvū tīchētē kūmā lōlāutē sūrē ngātēyēn pērōmā ngēyēm chāvū ngātēyēn pērōmā drēsāma pēpū Ngāti yin bērōma pjaitā kua mayau phūsura yeyeji pyo nai nē lū. Yasab yā dītau dhamma dīlū khotara pjaitā.